ရာကအဲ့ဒါစကားစားတွေမှောက်ခုလုတ်တဲ့လမ်းနော်စကားစားတွေမှောက်ခုလုတ်တဲ့လမ်းအဲ့လမ်းကြီးကအဲ့ဒါမှောက်ခုကြီးပဲတုံးတဲ့လမ်းအဲ့ဒီလမ်းမှာအကြမ်းမဲ့စစ်ကောင်စီတွေဘက်ကကားတွေဝင်လာတဲ့ခါမှာအဲ့မှာစနိုက်ပါစာကျွေးပလိုက်တာတခါတည်းလေးကောင်ကြွပဲနော်အဲ့တော့တောင်ပိုင်းမှာလည်းပိတ်ဆို့မှုဘာပဲပြောဒါအကြမ်းမဲ့စစ်ကောင်စီကိုဒါချောင်းလန့်နိုင်ခဲ့တယ်အကြမ်းမဲ့စစ်ကောင်စီကိုတတိကြီးစွာပေးတဲ့အနေအထားမျိုးဒါတော့ဖြစ်တယ်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို Subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကျေးဇူးတင်ရောက်တော့ပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအဲ့တော့မင်းတို့ငါတို့ပိတ်ထားတယ်မင်းတို့သွားတဲ့လမ်းတွေကိုငါတို့သိတယ်မင်းတို့အကြမ်းစစ်ကောင်စီတွေဒီဒဝဲဒေတာမှာတနေ့နိုင်တိုင်းဒေတာမှာမင်းတို့ဘယ်ကိုရွေ့နေတယ်လဲဘာတွေကိုလုပ်နေတယ်လဲတော်လိုင်းအဖွဲသူအဖွဲသားတွေအားလုံးကနေရာဆုံးတောက်ဆုံးလမ်းတိုင်းမှာငါတို့ရှိတယ်ဆိုတာကိုယာသတံပေးလိုက်တာနဲ့အတူတူပဲနော်ယာသတံပေးလိုက်တာနဲ့အတူတူပဲအဲ့တော့လာမဆန်းနဲ့တနေ့နိုင်တိုင်းလည်းအကုန်လုံးကတပီလုံးအကုန်လုံးတောင်ပိုင်းအောင်မြောက်ပိုင်းအကုန်လုံးပြည်သူဘက်တော်သားတွေကြီးပဲပြီးတော့မှတနေ့နိုင်တိုင်းမှာတကူအားကောင်းတာတိုင်းသားတွေနဲ့မဟာမိတ်အရန်ကောင်းတယ်သူတို့ကမမေးအရန်ကောင်းတယ်อืมအဲ့ဒါလေးတွေကျွန်တော်တို့ကတနိုင်ငံလုံးအချောင်းရပဲပြောတယ်เนาะတူတူတယောက်ကောင်းချောင်းမပြောပါဘူးလို့အောက်ကအကိုเนาะနည်းနည်းလေးဟိုကျွန်တော်တို့ရဲ့ live ပြောလာပြီဆိုလို့ရှိရင်လေတူတူတယောက်ကောင်းနာမည်ကိုလုံးဝမပြောပါဘူးကျွန်တော်တို့ကတနိုင်ငံလုံးအချောင်းပြောပါတယ်ကျွန်တော်တို့တွေကအဲ့ဟိုအပွင့်လင်းပြောပြောရမယ်ဆိုလို့ကျွန်တော်တို့ကအောက်ချီမှာအလုံးလုံးတဲ့လူတွေကိုပို့ပြီးစိတ်ဝင်စားတယ်အောက်ချီမှာစစ်တိုက်ပြီးတော့မှတကယ်တကယ်အလုံးလုံးတဲ့လူတွေကိုပဲစိတ်ဝင်စားတယ်တူတူတယောက်ရဲ့နာမည်နဲ့ဘိုင်းလေးတက်ပြီးတော့မှလာမပြောပါနဲ့လို့เนาะဘာဖြစ်ဆိုတိုက်ပွဲတိုက်နေတာအဲ့ဒီတူတူတယောက်တူတယောက်နာမည်ရဖို့တိုက်နေတာမဟုတ်ဘူးသဘောပေါက်လားမသိဘူးเนาะတူတူတယောက်နာမည်ရဖို့တိုက်နေရမဟုတ်အဲ့ဒီတူတူတယောက်နာမည်ကြီးဖို့အတွက်လည်းလုပ်နေရလည်းမဟုတ်ဘူးသဘောပေါက်လားမသိဘူးเนาะတနိုင်ငံလုံးတာလူညီများနဲ့သွားနေတာဖြစ်တဲ့အတွက်ကြောင့်တူတယောက်နာမည်ကိုလာပြတော့မှအတန်းရှင်းရှာပြတော့မှအဲ့လိုမျိုးမမေးပါနဲ့လို့ဒါကျွန်တော်ပြောချင်တယ်။ဟုတ်ပြီနော်။အဲ့တော့တူတယောက်နဲ့ပတ်သက်တဲ့နာမည်တွေကိုလာမမေးပါနဲ့။ကျွန်တော်လိုက်မှာတော့ AC ပဲ။လုံးဝတာလူညီများပဲ Okay. လမ်းမရှည်လေးလုပ်ပြီးထားကြတဲ့မိဘကြီးကိုမောင်နှမတွေရေအများကြီးကျေးဇူးတင်ပါတယ်။ထိုင်းမှာကတော့ကျွန်တော်တို့ပြောင်းလဲမှုတစ်ခုတော့ဒါကျွန်တော်တို့တွေ့လိုက်ရပါပြီ။ထိုင်းနိုင်ငံအတွင်းမှာတရားမဝင်ဝင်လာတဲ့ကျွန်တော်တို့မြန်မာများအရေးယူမယ်ဆိုတော့မှထိုင်းဝန်ကြီးချုပ်ကနေပြီးတော့မှပြောထားတာကိုဒါကျွန်တော်တို့တွေ့ရပါတယ်။မြန်မာနိုင်ငံအတွင်းမှာစစ်မှုမထမ်းမနေရဥပဒေကြောင့်ထိုင်းနိုင်ငံအတွင်းကိုတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားတွေကိုဥပဒေအရရေးယူသွားမယ်ဆိုတော့မှထိုင်းဝန်ကြီးချုပ်ကနေပြီးတော့မှသတိပေးပြောဆိုထားပါတယ်။အဲ့ဒီအပိုင်းကိုကျွန်တော်အရင်ရှင်းမယ်အဲ့တော့နေဆက်တွေနေဆက်တွေမှာအချမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့လူမောင်းခိုးတွေအများကြီးရှိတယ်အဲ့ဒါမှတ်ထားမယ်နော်ညောင်ရီနေဆက်မှာပဲဖြစ်ဖြစ်တနင်္လာရတိုင်းနေဆက်မှာပဲဖြစ်ဖြစ်တာချီလိတ်နေဆက်မှာပဲဖြစ်ဖြစ်အချမ်းမစစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှပေါင်းစားပေါင်းကြံလူမောင်းခိုးကူအဖွဲ့တွေအများကြီးရှိတယ်အများကြီးရှိတယ်အဲ့ဒါသူတို့တွေသိတယ်ထိုင်းရသိတယ်အဲ့တော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့မှအခုလှုပ်ထားတယ်ပြီးတော့မှအခုဒီလိုမျိုးပိတ်တယ်ဆိုတာကလေဘာဖြစ်လို့တရားမဝင်ဝင်ရောက်လာလဲဆိုတော့အဲ့ဒီလူမောင်ကိုကူးတဲ့သူတွေကတခါတည်းတရားလို့ရှိရင်ဒီရောက်လို့ရှိရင်ထိုင်းရောက်လို့ရှိရင်အလုတ်ကောင်းတဲ့နေရာကိုပို့ရင်မစိုးဘူးတချို့ကပတ်ဆက်မပါအောင်မိမညီကောင်မတော်များတချို့ကပတ်ဆက်မပါအောင်ညောင်ဒီမှာလူစုထားတာဒါအားလုံးသဘောပေါက်မယ်နော်တချို့ကပတ်ဆက်မပါအောင်ညောင်ဒီမှာသူတို့ကလူစုတယ်လူစုပြီးတော့မှထိုင်းမှာအလုတ်ကောင်းတယ်ထိုင်းမှာဘလို့ကောင်းတယ်ဘလို့နေရာတွေကောင်းတယ်ဘာတွေကောင်းတယ်ထိုင်းရောက်လို့ရှင်သူတို့ကပြန်ရောင်းစားလိုက်တာသဘောပေါက်လားမသိဘူးအဲ့လူပွဲစားတွေကပြန်ရောင်းစားလိုက်တာပြန်ရောင်းစားလိုက်တဲ့ခါကျတော့တယောက်ကို2000နဲ့3000မှ2000ခွဲပြီးပေါက်တယ်အခုဆိုလို့ရှင်အခုဒီပတ်စည်းတက်နာနဲ့ဆိုလို့ရှင်2000ခွဲရတော့အ ਨੇ ဆုံးဖြစ်မှာပေါ့နော်အဲ့ဒါကြောင့်ထိုင်းကအခုပိတ်ချလိုက်တာမပိတ်လို့မရဘူးသူတို့ကဒီမှာနီးမှန်လမ်းမှန်နဲ့အလုတ်ကိုကောင်းတာကိုပို့ရင်တော့မစိုးဘူး။တခါကြလို့ရှင်တချို့မိန်းကလေးဆိုလို့ရှင်မကောင်းတဲ့နေရာရောက်သွားတယ်။မကောင်းတဲ့နေရာရောက်သွားတယ်။နောက်တခါကြလို့ရှင်လေးများအဲညီကိုမောင်နှမတွေတက်လာတယ်။ဒီရောက်ရင်လမ်းကွဲသွားတယ်။တချို့ယောက်ျားလေးတွေပင်လယ်ထဲရောက်သွားတယ်။ပင်လယ်ထဲမှာသွားရောင်းစားခံရတယ်။နော်ငါးပန်းလေးတွေပါတို့ညာတို့မှာသိတယ်မလား။အဲ့ဒီမှာသွားရောင်းစားခံရတယ်။အဲ့ဒီလိုမျိုးလူမောင်ကိုကူးတဲ့ဟာကိုရက်ဖို့နဲ့ဒီအရေးကိုစစ်ဖို့အတွက်ထိုင်းဝန်ကြီးချုပ်ကကြေညာတာအဲ့ဒါကိုကျွန်တော်တို့တွေကအဲ့ဒါမျိုးဟာကိုကြတော့ကျွန်တော်တို့ဒီဘက်ပိုင်းကလူတွေပဲပြောပြလို့ရမှာ
ဟိုဘက်ပိုင်းကဟာတွေကပြောပြလို့ရမှာမဟုတ်ဘူးအာထိုင်းဝန်ကြီးချုပ်ကဘာဖြစ်တာညာဖြစ်တာမာနကြီးလိုက်လားဘလို့ဖြစ်လိုက်လားဆိုတော့မှတွေးလိုက်မယ်တကယ်တော့တရားကလူမောင်ခိုးကူးမှုကိုသူကဟန်တာလိုက်တာဟိုဘက်ကနေပြီးမှအဲ့လိုမျိုးအခုတို့ထိုင်းကနေပြီးမှရဲကနေပြီးမှဖမ်းလိုက်တယ်မလားအဲ့ဒီလူအုပ်စုစစ်ကြည့်လိုက်ပတ်စံကိုဒီရောက်မှချိန်မဲ့လူပါတယ်ပတ်စံကိုဒီရောက်မှအလုံးလုံးပြီးဆက်မဲ့လူပါတယ်ဒါမှမဟုတ်ထိုင်းစကားတက်လာဆိုတခေါမှမတက်ဘူးမတက်တဲ့ခါကျတော့ဒီရောက်တော့အဲ့ဒီနိုင်ငံကြီးကမကောင်းပါဘူးဆိုနေမှာအမျက်စားထုတ်မဲ့လူစုကအသင်းဆောင်နေပြောတချို့ကိုပင်လယ်ထဲမှာတောင်းရောင်းစားလိုက်တာရှိတယ်။ငါးပန်းလေးဒီမှာတောင်းရောင်းစားလိုက်တာရှိတယ်။တချို့ကအိမ်မှာအဲ့လိုမျိုးဘဝကြီးနဲ့ဖြတ်သန်းလာတာလေးတွေမရှိတဲ့ခါကျတော့ဟာလာပင်လယ်ထဲမှာသူတို့ကြောက်ကြတယ်လန့်ကြတယ်အဲအဲ့လိုမျိုး2000ခွင့်နဲ့ရောင်းစားလိုက်သဘောပေါက်လားမသိအဲ့လိုမျိုးဒီမှာရှိတယ်အဲ့လိုပင်လယ်ကမ်းရိပ်တွေမှာလိုက်ရောင်းစားတာလိုက်ရောင်းစားတာနော်အဲ့လိုမျိုးတွေဆိုတော့ဒီမှာကလေးတွေကနောက်ဆုံးအ ਨੇ ဆုံး9လမှ10လ10လတိအကျွေးပြန်ဆက်ရတယ်အဲ့လိုမျိုးသူတို့ရောင်းစားလိုက်တဲ့ဟာအဲ့ဒါကြီးအများကြီးပြန်ဆက်မှာအခုကအများကြီးပြန်ဆက်မယ်ပြီးတော့ CI passport CI စာအုပ်တွေလည်းအကုန်လုံးသူတို့ပြန်ဆက်မယ်ပြန်ဆက်စေးမယ်အဲ့လိုမျိုးတွေအဲ့တော့လူမောင်ကိုကူးမှုတွေလည်းအကုန်လုံးပြန်ဆက်မယ်တော့ပြန်ဆင်ပါပေါ့သူတို့နာမည်အပြတ်မခံတော့ဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံအရေးအယံကိုရှုပ်ထွေးလာတဲ့အခါကျတော့ပြဿနာတွေကဒီဘက်မှာအကုန်လုံးရောက်လာတဲ့အခါကျတော့လေအဲ့ဒါတွေကိုသူတို့အကုန်လုံးပြန်ဆင်ပြီးတော့မှဒီနှစ်လပိုင်းလောက်ကြာလို့ရှင်နောက်ထပ်တစ်ခါသူတို့ဖက်ရိုက်မယ်အနေထားရှိလောက်တယ်။အဲ့လိုတော့ကြားတယ်ကျွန်တော်ကတော့ကြားတာဒီနှစ်လပိုင်းကုန်လောက်လားမသိဘူး။ဟိုဗက်ဆင်းပြန်ကောက်မယ်လို့တော့ကြားတယ်။နော်။ဗက်ဆင်းပြန်ကောက်မယ်လို့တော့ကြားတယ်။သူကနီးမဲ့နားမဲ့ပြန်လုပ်ပေးမှာပါ။နီးမဲ့နားမဲ့ပြန်လုပ်ပေးမှာ။ဘာဖြစ်လဲဆိုတော့အဲ့လိုမျိုးလူမောင်ကိုကူးတဲ့အရာတွေကိုဟန်လာဟန်တာတာမတားလို့မရအောင်အဲ့ဒီလူမောင်ကိုကူးတဲ့အရာတွေကဘလောက်တိရဲရဲဆက်ဆက်ကူးလဲဆိုတော့ကားအောက်တွေမှာအိတ်ခိုင်းတာမိဘညီကိုမတော်မများအပေါ်ကခေါ်ပြီးတင်းတယ်ပြီးရင်အောက်မှာကလေးတွေကိုထည့်ထားတာဘလောက်လောက်ထည့်လဲဆိုတော့ညပူးညကြအယောက်30လောက်ထည့်ထားတယ်တခါတည်းကြားလို့ရှင်တချို့ကလေးတွေကအထက်ထဲမှာမွန်းပြီးတော့မှသတိလစ်သွားတဲ့ဟာတွေအများကြီးပဲမြမပြီသားတွေမွန်းကြက်ပြီးတော့မှလေမွန်းကြက်ပြီးတော့မှကလေးတွေကလေအထက်ထဲမှာအဲ့လိုမျိုးဟိုဂရော့ဂရော့အပေါ်လည်းမတော်ရအပေါ်လည်းမတော်ရအလေးလည်းမတော်ရအဲ့လိုမျိုးတွေနဲ့သူတို့တွေကလာတာဒီလဲရောက်လဲရောက်ကောတခါထက်ရောက်စားပြန်ရင်ခင်ရအောင်ဒီရောက်တော့ဘာမှမသိဘူးလေထိုင်းစကားတလုံးမှလည်းမသိဘူးထားတဲ့နေရာမှနေရတယ်ထားတဲ့အခန်းထဲမှနေရတယ်ဒီရောက်တော့ပွဲစားတွေကဟိုထပ်ပြီးတော့မှထပ်ပြီးတော့မှဆက်ဖို့အတွက်ဟိုဘယ်လိုပြောပြမလဲထပ်ပြီးတော့မှအလုပ်တစ်ခု join မှုအတွက်အချိန်နေမမှန်တဲ့ခါကျတော့အခန်းတစ်ခုထဲမှာတော့ထည့်ထားလိုက်တယ်အဲ့ဒီအခန်းတစ်ခုထဲမှာပဲပြုတ်ပြီးတော့မှအကုန်လုံးအဲ့တိုင်းနေရတယ်ပြီးတော့မှအဲ့ဒီအနေမှာတစင်တို့တွေကလူတွေကိုပြန်ခွဲတာလူမောင်ကိုကူးတာအာနိုင်ငံရေးဒီလိုဖြစ်နေတဲ့အချိန်မှာလူမောင်ကိုကူးတဲ့လူတွေအများကြီးပဲအဲ့ဒီအရာတွေကစသတို့အကုန်ပြန်စစ်မယ်အဲ့ဒီအရာတွေကစသတို့အကုန်လုံးပြန်ကင်တွယ်မယ်အဲ့လိုမျိုးအဲ့တော့ကလေးတွေကအကြောင်နော်ဟိုမြန်မာပြည်သားကလေးတွေကအဲ့လိုမျိုးပေါ့နော်ဒီလိုအချိန်မှာဘာပဲဖြစ်ဖြစ်အိမ်အတွက်ကိုကြိုးစားခြင်းနဲ့အိမ်အတွက်ကိုရည်တည်ပေးခြင်းနဲ့အရာရောဆွန့်ပြီးတော့လာကြတာများတယ်လာကြတဲ့ကလေးတွေကဒါမျိုးလေးတွေဖြစ်ဒီအရာတွေအားလုံးကအဓိကမကောင်းတာအချမ်းမစစ်ကောင်စီမင်းအောင်လည်းမကောင်းတာပဲသူတို့ကသူတို့အုပ်စုတစုလောက်ပဲတည်တယ်သူတို့အဆင်ပြေဖို့ပဲတည်တယ်တနိုင်ငံလုံးအဆင်ပြေအောင်ကြီးရမယ်ဆိုတော့သူတို့မစဉ်းစားဘူးเนาะမြန်မာနိုင်ငံမှာလေအစိုးရပဲလှုပ်ချင်ကြတာဒါပေမဲ့အောက်ခြေသိမ်းကလေးတွေရဲ့ဘဝတွေအခက်အခဲတွေအကျက်တဲတွေသူတို့မစဉ်းစားပေးဘူးပြီးရင်ဒီနယ်စပ်တွေမှာမြားရီတို့တာချီလိတ်နယ်စပ်တို့ဟုတ်တနေ့တိုင်းတိုင်းနေဆက်တွေမှာအချမ်းမစစ်ကောင်စီဘက်ကလူတွေကိုယ်တိုင်ဒီမှောက်ခိုကူးမှုကိုကျူးလွန်တဲ့လူတွေအများကြီးရှိတယ်အချမ်းမစစ်ကောင်စီနဲ့ပေါင်းစားပေါင်းချက်ပြီးတော့မှလူမောင်ကိုကူးမှုတွေကိုလုပ်တဲ့သူတွေအများကြီးရှိတယ်အဲ့ဒီအရာတွေကိုအကုန်လုံးသူတို့ပြန်ဆက်လိုက်အဲ့ဒီအရာတွေကိုအကုန်လုံးသူတို့ပြန်ကင်တွယ်လိုက်ဘာလို့ဆိုတော့မြန်မာနိုင်ငံမှာအခုနောက်တက်လာမဲ့အစိုးရဒီ international အစိုးရဖြစ်တယ်ဆိုတော့အမှန်ယုံမခံတော့ဘူးမြန်မာနိုင်ငံမှာဘသူတွေကကင်မစနစ်ပြန်ကြမယ်ဆိုတော့အာဆီယံသဘောပေါက်နေပြီအာဆီယံရဲ့သုံးသပ်ချက်ကမြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီသည်အရက်ဆက်ဆုံးအယုတ်မာဆုံးအကောက်ကျစ်ဆုံးကိုယ်နိုင်ငံပေါ်မှာကိုယ်ပြည်သူလူထုပေါ်မှာနိုင်ငံမှာရှိနေတဲ့တိုင်းရင်းသားတွေပေါ်မှာအရက်ဆက်ဆုံးအကောက်ကျစ်ဆုံးအယုတ်မာဆုံးဆိုတော့အာဆီယံအခုအဲ့ဒါကိုထုတ်ပြောလိုက်ပြီအဲ့လိုမျိုးအဲ့တော့မြန်မာနိုင်ငံအရေးကိုပြည်လဲဖို့အတွက်အာဆီယံမှာရှိနေတဲ့လူတွေအားလုံးကဒီလူမောင်ကိုကူးမှုတွေရာစာအကောလုံးမဖြစ်အောင်သူတို့တွေပြန်ကင်ထွက်လာတော့ဒါကျွန်တော်တို့တွေ့ရတယ်။အညီမခံတော့ဘူးပေါ့နော်။အခု CI ကိစ္စနဲ့ပတ်သက်ပြီးတော့မှနော်။
CIA ကိစ္စနဲ့ပတ်သက်ပြီးတော့မှဒီရီကိုပြန်လဲပြီးတော့မှကင်တွယ်မယ်လို့ဒါကျွန်တော်တို့ကြားရတယ်။CIA ရက်ထားတယ်လို့ကြားတယ်နော်။ 7-11 မှာတွင်းလို့မရတော့ဘူးလို့ဒါခဏတွင်းလို့မရတော့ရက်ထားတယ်လို့ဒါကျွန်တော်တို့ကြားတယ်။အဲ့တော့ဘယ်လိုပုံစံမျိုးတွေလဲ။ဈေးတက်တာတဲ့။တေချာလာတော့ဈေးပြန်တက်တာမှာပါ။ဈေးတက်တာတဲ့နီးလန်းနေပြန်ပြီးတော့ချပေးလိုက်မယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကဒီမှာစနစ်ဝင်ကြီးတယောက်ပြောင်းရင်အဲ့ဒီဝင်ကြီးတယောက်ဒီသူတို့ပေါ်မှာလဲ site effect မဖြစ်အောင်သူတို့ကစတင်နေပြန်ချိန်ရတာဟုတ်ထိုင်းနိုင်ငံရအလုပ်သမားကြီးတွေရှိမယ်ထိုင်းနိုင်ငံရစီးပွားရေးတွေရှိမယ်ထိုင်းနိုင်ငံရဲ့ခီးသွားလာထိုင်းနိုင်ငံသွားခီးသွားလာရေးကတော့အဓိကခီးသွားလာရေးကိုနံပါတ်1အဓိကအားထားတဲ့နိုင်ငံတစ်ခုဖြစ်တယ်ခီးသွားဝင်ငွေအများဆုံးရတဲ့နိုင်ငံဖြစ်တယ်ထိုင်းနိုင်ငံကနံပါတ်2ကအိမ်တွင်းစက်မှုလက်မှုလုပ်ငန်းနေရာနေအများကြီးဝင်ငွေထက်ရတဲ့နိုင်
งานคุ้มเชิดตัวอะไรมั้งเออไอ้คงยิ่งยาวนี่มันจะเสียงตัวเทนเลยมั้งยามาบีดูบีดาลูลาสโรเลยยามาบีดูบีดาลูเลยเออคุณจะลาเรื่องจีก้าเนาะตัดเสียงอะไรอาจารย์ยังไปบีบอยามาไหนเนี่ยไม่ได้บีบมายามาบีดูบีดาลีบมาอามีอาจีจีเด็ดตัดเสียงอะไรลูลาลาหน้าตาอย่างไปสีดีเลยจะเชื่อว่าพี่เอาหนูรับไปเออลามาบ่สีนู้อัตตาส่งเนาะนี่เรื่องเนี่ยลามะแกยี่ลาลูเช่นแต่ยังวันหลังเจ้าเนี่ยลาลูเช่นโอ้ยามาบีดูบีดาเนี่ยลาลูยาเนี่ยแต่ยังวันหลังเจ้ามาสีนู้อัตตาส่งตอนนี่แล้วนี่ตุลุปยังเช่นปีมาบ่เนาะอะไรมีปงสันเนี่ยลามะทีเช่นมาเนาะไอ้ยังสีลอเรตุลุยาเนาะโอ้ปุ๋ยเลยป่วยตาคุยนี่เดี๋ยวมาไปยาวนี่เลยไหมจะน้องพี่เช่นอะไรก็ป่วยตาคุยนี่เดี๋ยวมายาวนี่เลยไหมเออตุลุยาไหนไงพี่เปลี่ยนเปล่าแล้วมูเนี่ยสัตว์เนี่ยเชมบีโดมาตาเนี่ยสัตว์สายกูเล่าด่ากองโซ่ไหมอาจารย์แม่สิกองสีดีปากกาเราเบโดมันดีมันแล้วมันกูชอบไปมั่งพอบุยามาไหนก็มาชินี่เดี๋ยวอาจารย์แม่สิกองสีไม่เอาไหนมันดูปากกาเราเบโดมันดีมันแล้วมันกูชอบไปมั่งพอบุตัวเราบลูคุยยามมาเลยบลูคุยสายมาเลยตัวกูเห็นในอีเมลไลน์ชานี่เดี๋ยวอาจารย์แม่สิกองสีกูเห็นทำไมปัสสาวะกี่สาสูเลยกูเห็นแม่ดูรู้แต่แกส่งยามาบีดูบีดามาเตะเตะแม่เนี่ยเตะเลยมีบ้านยี่กูมารู้มั้ยท่านยังคุยในเว็บคุยในอีเว็บคุยในอีเว็บยามาไหนก็มาพัสดุตัวลูกเราเช่นบัดูอ่ะพี่ขวามันบัดูอ่ะมีขวามันมันดูเชื่อเนี่ยเว็บยามาไหนก็ตอนที่เอาคิดประมาณยามาพัสดุลูกเราเนื้อสีตั้งเงินหาตั้งเงินเลยหรอตะเกะยามาไหนก็ตอนที่เอาเนาะยามาพัสดุกูเลยหรอเนื้อสีตั้งเงินหาตั้งเงินพี่รู้จีจีไปยังอาเซมันพี่อ่ะมีสูเลต้าตัวมาเปล่าเลยน่าต้องเนี่ยคนน่าต้องจะนอกูได้แล้วดันถ้าเต้าเนี่ยคนเราไอ้หัวจะเรา